Hey,အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့ကျွန်တော်အကြောင်းကြီးယုံဒီမှာအသုံးသိများတဲ့ကျွန်တော်အားရ1024ရဲ့ကျွန်တော် drum plate ဘယ်လိုလဲရမလဲဆိုတော့ကျွန်တော်ပြပေးမှာဖြစ်ပါတယ်ကျွန်တော်လောလောဆယ်ကို user လေးကြွေးထုတ်လိုက်တယ်ကျွန်တော်3နာရီကြာလာတဲ့အခါမှာကျွန်တော် drum ကြီးကြာတတ်ပါတယ်blade station တို့ drum ကြာတာတို့ဖြစ်တတ်ပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဘယ်လိုဖြည့်ရှင်းရမလဲdrum ဘယ်လိုလဲရမလဲဆိုတော့ကျွန်တော်တစ်ဆင့်ချင်းပြပေးမှာဖြစ်ပါတယ်ခင်ဗျာဒါကတော့ကျွန်တော် user လေးထုတ်ထားတာဖြစ်ပါတယ် Okay ဒီမှာဆိုရင်မြင်တဲ့အတိုင်းပဲကျွန်တော်တို့ဒီမှာအမဲချောင်းတွေပါနေတယ်မဲစင်းတွေပါနေတယ်ကျွန်တော်ဘယ်လိုဖြည့်ရှင်းရမလဲဆိုတာကျွန်တော်ဒီမှာအသေးစိတ်ပြပေးမှာဖြစ်ပါတယ်။ဒီမှာဆိုရင်မဲစင်း3ချောင်းပေါ့နော်ကျွန်တော်မဲလိုက်ကြည့်ရေဆက်ရဲပုံမှာပါနေတယ်။ Okay ကျွန်တော်ဒီမှာလက်ကင်လေးပါတယ်မို့နော်ဒီ drum မှာကျွန်တော်ဘယ်ပန်းနဲ့ညာဘက်မှာကျွန်တော်လက်ကင်လေးပါတယ်အဲ့ဒါကိုကျွန်တော်ရှေ့ဘက်ကိုဇုံဆွဲလိုက်ရမှာပဲဒီတော့ဒီဘက်မှာဘယ်ပန်းနဲ့ညာဘက်မှာလက်ကင်လေးပါတယ်အဲ့ဒါကိုဇုံဆွဲဖို့လိုပါတယ်โอเคကျွန်တော်ဇုံထုတ်လိုက်မယ်နောက်ပြီးတော့လည်းကျွန်တော်ဒီdrum နဲ့ကဝေးတွေကိုတုံပေးရမှာဖြစ်ပါတယ်မလိုတဲ့ဝေးတွေကိုဒီဘက်နောက်ကနေကျွန်တော်တုံပေးရမှာဖြစ်ပါတယ်ကျွန်တော်တို့ drum နေပြီးတော့ပိုးတဲ့ဆေးတွေကို blade ကဖယ်ရှားပြီးရဲ့နောက်မှာကျွန်တော်ဝေးဖြစ်ဒီကန်ထဲမှာရှိနေရပါတော့ကျွန်တော်အဲဒီဝေးကိုအကုန်လုံးတွန်းချပေးရမှာဖြစ်ပါတယ်ဒီဘက်ချက်မှာနှစ်သုံးလုံးပါတယ်ကျွန်တော်နှစ်သုံးလုံးကိုအရင်ဖြုတ်ပေးရမယ်ပြီးတော့ရင်ကျွန်တော်တို့ drum ကိုအပေါ်လေးနည်းနည်းမြှောက်ပြီးတော့ကိုယ့်ဘက်ကိုဆွဲပေးရမှာဖြစ်ပါတယ်ဒီဖြုတ်ပြီးတော့ဆိုတော့ကျွန်တော်ဒီရိုလာလေးကိုရေနဲ့တန့်ရှင်းလုပ်ပြရမှာဖြစ်ပါတယ်။ဆောနာကကျွန်တော်တို့ရိုလာပေါ့နော်။ဒါတော့အောက်ကတော့ blade ဖြစ်ပါတယ်။ကျွန်တော် blade မှာကျွန်တော်တို့နဲ့နှလုံးပါတယ်။ကျွန်တော်တို့ဒီမှာအစ်စ်ပြန်လဲတော့မယ်ဆိုရင်ဒါတော့ကျွန်တော် drum အသစ်ဖြစ်ပါတယ်ကျွန်တော်ကွန်ပျူတာ Copier ဆက်ပစ္စည်းဆိုင်တွေမှာအလွယ်တကူမေးပြီးတော့ဝယ်နိုင်ပါတယ်ဒီဒါတော့ကျွန်တော် blade ဖြစ်ပါတယ်ကျွန်တော်ဘာမှတော့လဲစရာမရှိဘူးเนาะအောက်မှာလည်း slot လေးပါတယ်
သူ့အနေနဲ့သူကျွန်တော်အကောင်လုံး fit ဖြစ်ပါတယ်ဘာတတိထားမယ်ဆိုတော့ကျွန်တော် drum တက်တဲ့အချိန်မှာပေါ့နော်play မတက်ဘဲနဲ့ကျွန်တော် drum ကိုစေးတုပ်ပြီးမှတက်ပြရမှာဖြစ်ပါတယ်ပြီးတော့ကျွန်တော် drum ဘေးမှာရှာထားတဲ့ charging ruler ပေါ့နော် charging ruler ကိုကျွန်တော်ရေနဲ့တီရှာပြောင်းတန့်စင်ပြီးမှကျွန်တော်ပြန်တက်ရမှာဖြစ်တယ်ပေါ့နော်drum blade လေးတဲ့ခါမှာကျွန်တော် charging ruler ကိုလည်းစစ်ပေးရမယ်ဘာလို့လဲ charging ruler မှာတရားရှိရင် drum ကိုပြန်ထိနိုင်တဲ့အတွက်ကြောင့်တရားရှိမရှိလဲစစ်ပေးရမယ်ပြန်မရှိဘူးဆိုရင်တော့ကျွန်တော်ရေနဲ့စက်ပြားနဲ့တန့်စင်အောင်ဆေးပြီးတော့ပြန်တက်လို့ရတယ်ပြီးတော့ရင်ကျွန်တော် drum ကိုဒီတိုင်းမတက်ဘဲနဲ့ကျွန်တော်စေးနေငယ်ပြန်တော့ပြီးမှတက်ပြရမှာဖြစ်ပါတယ်ဒါဆိုရင်လည်းရပြီကျွန်တော် drum ပြန်တက်မယ်ကျွန်တော်ဒီကောင်လေးနဲ့ပြန်ပိတ်ပေးရမယ်ကျွန်တော် drum တက်တာတော့ drum လည်းဖြုတ်တက်ကတော့ကျွန်တော်လွယ်ပါတယ်ဒါပေမဲ့မသိတဲ့လူတွေကတော့ကျိုးအကျိုးရှိပါတယ်ကျွန်တော်ဒီဘက်မှာဇောနာဖြုတ်တိုင်းနဲ့သုံးလုံးကိုပြန်တက်ပေးရမှာဖြစ်ပါတယ်ကျွန်တော်စေးတိမ်ကျွန်တော်တို့ play လေးကြည့်ရမယ်ကျွန်တော် drum လေးကိုတစ်ချက်လေးကြည့်ရမယ် blade ကတိမ်ပေါ့နော်ဒါဆိုရင်တော့ရပါပြီပြီးတော့ရင်တော့ကျွန်တော်တို့ဆက်မှာပြန်တက်မှာဖြစ်ပါတယ်ကျွန်တော် drum ကိုအတဲအတိုင်းပဲကျွန်တော်ပြန်ထည့်ပြီးတော့တက်လိုက်ပါတယ်ကျွန်တော်ဒီမှာ printer ရစမ်းကြည့်မယ်ကျွန်တော် drum ကျလာပြီဆိုရင်ဘယ်လိုဖြစ်တယ်လဲစောနာဆိုရင်ကျွန်တော် blade ကြောင်းပေါ့နော် blade ကြောင်းစိတ်ရှမ်းပြီးတော့မဲစင်းတွေပါတာဖြစ်တတ်တယ်နောက်ပြီးတော့ကျွန်တော် drum ကျလာပြီဆိုရင်လည်းမဲစင်းကျွန်တော်ရှေ့ရလို့မျိုးပေါ့နော်မဲစင်းလေးတွေပါလာပြီဆိုလည်းအဲ့ဒါလည်း drum ကျတာဖြစ်ပါတယ်ကျွန်တော်သုံးလာတာကျလာတဲ့အများကျွန်တော်အများဆုံးဖြစ်တတ်တာတော့ကျွန်တော်စေးကုန်တာတို့ drum ကျတာတို့เนาะအဲ့လိုမျိုးအများဆုံးဖြစ်တတ်ပါတယ်ဒါဆိုရင်တော့စင်ပြေတော့ပါပြီအားလုံးပဲစင်ပြေကြပါစေကျေးဇူးတင်ပါတယ်ခင်ဗျာ